မင်္ဂလာပါခင်ဗျာကျွန်တော်ကဒီသင်ခန်းစာလေးမှာဆိုရင်တော့ပရင်တာနဲ့မှတ်ပုံနဲ့မိတ်တူကြောကက်ညီအောင်ကူးတဲ့နီလန်းလေးတွေကိုကျွန်တော်ဒီသင်ခန်းစာလေးမှာရှင်းပြပေးသွားမှာဖြစ်ပါတယ်ဒီရဲ့သင်ခန်းစာလေးကတော့အခုမှပရင်တာကိုစပြီးတော့မှဝယ်ထားပြီးတော့ပရင်တာကိုအခုမှအသုံးပြုဖို့တဲ့သူလေးတွေအတွက်ရည်ရွယ်ပါတယ်ကျွန်တော်တို့မိတ်တူဆက်တွေသုံးတဲ့သူတွေကျွန်တော်တို့ပရင်တာကိုသုံးလာတာကြားတဲ့သူတွေကတော့ဒါမှတ်ပုံနဲ့ကြောကက်ကိုကျွန်တော်တို့ညီအောင်ကူးတဲ့နေလောက်မှာပါเนาะဒီသင်ခန်းစာလေးကတော့ကျွန်တော်တို့မကူးတဲ့သေးတဲ့သူလေးတွေအတွက်ရည်ရွယ်ထားတဲ့သင်ခန်းစာလေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့အခုဒီမှာကိုရှိမှာမိတ်တူဆက်တော့မရှိဘူးဒါပေမဲ့ပရင်တာရှိတယ်အဲ့ဒီပရင်တာကကျွန်တော်တို့ copy ကူးလို့ရတယ်ဆိုရင်တော့မှတ်ပုံနဲ့မိတ်တူကူးတဲ့အခါမှာကြောကက်ညီအောင်ကူးတဲ့နီလန်းလေးဖြစ်ပါတယ်ဒီတော့လက်ရှိတော့ကျွန်တော်ဒီမှာမှတ်ပုံနဲ့လေးတစ်ခုကိုမိတ်တူကူးပြထားတာလေးကိုဗီဒီယိုလေးရိုက်ထားတာရှိတယ်အဲ့ဒီ file လေးကိုကျွန်တော်တစ်ချက်လောက်ဖွင့်ပြပေးသွားပါမယ်ဒီတော့ကျွန်တော်တို့ဒီမှာဆိုရင်မိတ်တူကူးဖို့ရအတွက်မှတ်ပုံနဲ့ကိုကြောကက်ညီအောင်ကူးဖို့ရအတွက်ကျွန်တော်ရှိမှာလက်ရှိနေတဲ့ Epson M313 color printer 4 color printer လေးဖြစ်တယ်ပေါ့နော်ဒီရဲ့ printer လေးနဲ့ကျွန်တော်တို့ဟာမှတ်ပုံတွေကိုမိတ်တူကူမှာဖြစ်တဲ့အတွက်ကျွန်တော်တို့အရင်ဆုံးprinter ကိုဖွင့်ပေးထားပါတယ်ဖွင့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာမှတ်ပုံတင်လေးကိုကျွန်တော်တို့ကတစ်ချက်လောက် printer ထဲမှာထည့်လိုက်ပါမယ်ထည့်တဲ့အခါမှာကျွန်တော်တို့ printer ရဲ့ညာဘက်အချက်နေပြီးတော့မှအခုလိုမျိုးကိုကူးမဲ့ဘက်ကနေပြီးတော့စပြီးတော့မှကျွန်တော်တို့အခုလိုပုံစံလေးထည့်လိုက်ပါတယ်ဒီပုံစံလေးထည့်လိုက်တယ်ပေါ့နော်ပြီးရင်တော့ကျွန်တော်တို့က printer စကန်အဖုံးလေးကိုကျွန်တော်တို့ပြန်ပြီးတော့ပိတ်လိုက်ပါတယ်ကျွန်တော်တို့ကဓာတ်ပုံကိုအဖြူအမဲကူးမှာဖြစ်တဲ့အတွက်ကျွန်တော်တို့ဒီဘက်မှာ black and white ကူးလို့ရတဲ့ခလုတ်လေးကိုကျွန်တော်တို့တစ်ချက်နှိပ်လိုက်ပါတယ်နှိပ်လိုက်တာနဲ့တပြိုင်တည်း printer ကနေပြီးတော့မှကျွန်တော်တို့မှတ်ပုံနဲ့မိတ်တူကူးထားတဲ့ပုံစံလေးသူကထွက်လာပါတယ်ကျွန်တော်တို့ printer ထဲမှာထည့်လိုက်တာကprinter ရဲ့ကျွန်တော်တို့ဒီဘက်ညာဘက်အချက်မှာမှတ်ပုံတင်လေးကိုကျွန်တော်တို့ကိုကူးမဲ့ဘက်ကနေစပြီးတော့မှထည့်လိုက်တယ် printer ကနေပြီးတော့ထွက်လာတဲ့ပုံစံလေးက printer ရဲ့ကျွန်တော်တို့ညာဘက်အချက်နေပြီးဘယ်ဘက်အချက်နေပြီးတော့သူကထွက်လာတာကိုကျွန်တော်တို့တွေ့ရပါတယ်အခုဒါလေးကျွန်တော်တို့ကပြီးသွားပြီဆိုရင်သူကဒီမှာဒီလိုပုံစံလေးထွက်လာတယ်ပေါ့နော်ထွက်လာတဲ့အနေအထားလေးမှာကျွန်တော်တို့ကနောက်တစ်ဖက်ပြန်ပြီးတော့မှကြောကက်ကူးမှာဖြစ်တဲ့အတွက်ဒီရဲ့စာရွက်လေးကိုကျွန်တော်တို့ကဟိုဘက်ဒီဘက်ပြောင်းပြန်လှန်ပြီးတော့မှမှောက်ထည့်လိုက်မှာဖြစ်ပါတယ်ဒီလိုပုံစံလေးကျွန်တော်တို့ကပြန်မှောက်ပြီးတော့မှစာရွက်လေးကိုစောက်ထိုးအနေထားလေးပြန်ထည့်လိုက်ပါမယ်ထည့်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာမှတ်ပုံတင်မှာနောက်တစ်ဖက်ပြန်ပြီးတော့ကူးလိုက်ပါမယ်မှတ်ပုံတင်ကိုဟိုဘက်ဒီဘက်လှန်လိုက်ပါတယ်ပြီးသွားပြီဆိုရင်တော့သူ့ကိုကျွန်တော်တို့ကအတက်ကြောကက်ဖြစ်အောင်ကူးမှာဖြစ်တဲ့အတွက်ဒီမှာကျွန်တော်တို့လှည့်လိုက်ပါမယ်မှတ်ပုံတင်လေးကိုကျွန်တော်တို့ဟိုဘက်ဒီဘက်လှည့်လိုက်တယ်လှည့်ပြီးသွားပြီဆိုရင်တော့ဒီမှာကျွန်တော်တို့ copy ကူးတဲ့ခလုတ်လေးကိုပြန်ပြီးတော့မှနှိပ်လိုက်ပါမယ်ဒါဆိုရင်တော့သူကဒီမှာ printer ရဲ့ညာဘက်အချက်နေပြီးတော့ပဲသူကထွက်လာတာတွေ့ရပါတယ်ဒီတော့ကျွန်တော်တို့လက်ရှိကူးထားလိုက်တာလေးကအခုလိုပုံစံလေးကျွန်တော်တို့ဖြစ်မယ်ဟိုဘက်ဒီဘက်ပေါ့နော်ကျွန်တော်တို့ကြောကက်ပုံစံလေးကျွန်တော်တို့ရလာမှာဖြစ်ပါတယ်အခုဒီမှာတော့ကျွန်တော်ကဒီမှတ်ပုံတင်နံပါတ်တွေအခြားသူတွေရဲ့မှတ်ပုံတင်နံပါတ်တွေကျွန်တော်မြင်သွားမှာဆိုတဲ့အတွက်နည်းနည်းလေးကျွန်တော်ရှင်းအောင်တော့မပြပေးတော့ဘူးเนาะအခုဒါဆိုရင်သူကဟိုဘက်ဒီဘက်ညီသွားမှာဖြစ်ပါတယ်ဒီတော့ဒါကတော့ကျွန်တော်တို့ကဒီမှာ A4 စာရွက်ရဲ့ဒီညာဘက်အစွန်းလေးမှာကျွန်တော်တို့ကူးတဲ့ပုံစံလေးဖြစ်ပါတယ်ဒါဆိုကျွန်တော်တို့ဒီပုံစံလေးတော့ကူးရလောက်မယ်လို့ထင်တယ်နောက်ထပ်ကျွန်တော်မတူညီတဲ့ပုံစံလေးတစ်ခုထပ်ပြီးတော့မှကူးပြပေးထားပါသေးတယ်ဒီတော့ဒီရဲ့ပုံစံလေးမှာဆိုရင်ကျွန်တော်တို့ A4 စာရွက်ကိုကျွန်တော်တို့အလဲကောင်စက်တာနဲ့ပြီးတော့ကူးတဲ့နီလန်းလေးဖြစ်ပါတယ်ဒီတော့ကျွန်တော်တို့ A4 ကိုကျွန်တော်တို့အလဲကောင်တက်ရနဲ့ကူးမှာဖြစ်တဲ့အတွက်ကျွန်တော်တို့ printer ရဲ့အလဲကောင်လေးမှာကျွန်တော်တို့ကဒီမှတ်ပုံတင်လေးကိုထားလိုက်မယ်ပြီးရင်တော့ကျွန်တော်တို့ copy ခလုတ်လေးကိုနှိပ်ပေးလိုက်ပါမယ်ပြီးပြီဆိုတော့သူကဒီမှာ A4 စာရွက်တစ်ရွက်ရဲ့အလဲကောင်ကနေပြီးတော့မှသူကထွက်လာပါလိမ့်မယ်ဒီလိုမျိုးလေးထွက်လာတဲ့အခါမှာကျွန်တော်တို့ကစာရွက်ကိုဟိုဘက်ဒီဘက်ကျွန်တော်တို့ပြောင်းပြန်လေးလှန်ပေးရပါမယ်ဒီလိုပုံစံလေးပြောင်းပြန်လှန်လိုက်ပြောင်းပြန်လှန်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာဇောက်ထိုးလေးပြန်ပြီးတော့ထည့်မယ်ပြီးသွားပြီဆိုရင်တော့မှတ်ပုံတင်ကိုကျွန်တော်တို့ဟိုဘက်ဒီဘက်ပြောင်းပြန်လေးလှန်လိုက်မယ်မှတ်ပုံတင်ကိုဟိုဘက်ဒီဘက်ပြောင်းပြန်လှန်လိုက်မယ်ပြီးသွားပြီဆိုရင်တော့ကျွန်တော်တို့ကကြောကက်အတက်ထွက်အောင်လို့မှတ်ပုံတင်ကိုကျွန်တော်တို့တစ်ချက်ကျွန်တော်တို့လှည့်ပေးလိုက်မယ်ပေါ့နော်ဒီလိုပုံစံလေးကျွန်တော်တို့လှည့်ပေးရမှာဖြစ်ပါတယ်
ဒီလိုပုံစံလေးကျွန်တော်တို့လှည့်ပေးရမယ်နော်ဒီနေရာမှာထားတဲ့အခါမှာဆိုတော့ကိုက printer ရဲ့အလဲကောင်စင်တာတက်တဲ့ကိုကြာနေမှကျွန်တော်တို့ထွက်လာတဲ့ cyber ထဲမှာလည်းအလဲကောင်စင်တာတဲ့ပါနော်အခုဒါဆိုရင်ကျွန်တော်တို့ဒီမှာတစ်ချက်ကြည့်လိုက်ပါမယ်ဒီမှာကျွန်တော်တို့အလဲကောင်တက်တဲ့ကိုကျွန်တော်တို့ထွက်လာပါတယ်ဒီဘက်ဘေးလေးမှာလည်းကျွန်တော်တို့ထွက်လာတယ်ဒီမှာလည်းကျွန်တော်တို့ကြောကကနေပြီးတော့မှတစ်ခါလေးထွက်လာတယ်ပေါ့နော်ဒါဆိုရင်တော့ကျွန်တော်တို့နားလည်လောက်မယ်လို့ထင်တယ်ပြီးရင်ကျွန်တော်တို့ A4 စာရွက်ကိုဒီလိုမျိုးတောင်းနေပြီးတော့လည်းမကူးချင်ဘူးအလဲကောင်စင်တာကနေပြီးတော့လည်းမကူးချင်ဘူး A4 စာရွက်တစ်ရွက်ထဲမှာအထက်အောက်ကူးချင်တယ်ဆိုရင်တော့ကျွန်တော်တို့ printer ထဲမှာထည့်တဲ့အခါမှာဆိုရင်ဒီရဲ့ကျွန်တော်တို့ဟိုဘက်ဒီဘက်ဘယ်ဘက်ညာဘက်ကျွန်တော်တို့ရှင်းပြီးတော့မှထည့်ပေးရမယ်เนาะဒါလေးတွေကျွန်တော်တို့အမျိုးမျိုးစမ်းပြီးတော့မှကူးလို့ရပါတယ်အခုဒီရဲ့ပုံစံလေးတွေကတော့ကျွန်တော်တို့ကြောကက်ညီအောင်ကူးတဲ့နီလန်လေးဖြစ်ပါတယ်အထက်အောက်ကူးကျင်တဲ့အခါမှာလည်းကိုရှိမှာ printer ရှိတယ်ဆိုရင်စမ်းပြီးတော့မှအထက်အောက်ထားပြီးတော့မှကူးကြည့်လို့ရတယ်เนาะဒါဆိုကျွန်တော်တို့အားလုံးနားလည်လောက်မယ်လို့ထင်ပါတယ်ဒါလေးကတော့ကျွန်တော်တို့ printer နဲ့မှတ်ပုံတင်ကူးတဲ့အခါမှာကြောကက်ညီအောင်မကူးတတ်တဲ့သူလေးတွေအတွက်သင်ကြားပေးထားတဲ့ဗီဒီယိုဖိုင်လေးဖြစ်ပါတယ်အားလုံးလိုက်ပြီးတော့မှလေ့ကျင့်ကြည့်ပေးနိုင်ပါတယ်အကယ်၍လေ့ကျင့်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မှမေးမြန်းပေးနိုင်ပါတယ်အခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းနားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ